တပ်ပွဲတစ်ခုတိုက်တဲ့နေရာမှာရန်ကလူကိုသေးစေလိုတဲ့နော်အပြန်အလှန်တတ်တဲ့ဖြတ်တဲ့ဒီစနစ်မဟုတ်ဘဲနဲ့အဲ့ဒီရည်ရွယ်ချက်မဟုတ်ဘဲနဲ့ဒီစနစ်တစ်ခုအတွက်ပြုပြင်ပြောင်းလဲရေလုပ်ဖို့အတွက်နော်စနစ်တစ်ခုကိုပြုပြင်ပြောင်းလဲလိုတဲ့ရည်ရွယ်ချက်နဲ့လှုပ်ဆောင်တဲ့အတွက်မတိုက်ရှင်ဘူးလက်နဲ့ချရှင်တယ်ပူပေါင်းရှင်တယ်လူလူနဲ့ပူပေါင်းရှင်တယ်ကင်းယူကင်းမျိုးသားစည်းရုံးနဲ့ပူပေါင်းရှင်တယ်ပို PDF နဲ့ပူပေါင်းရှင်တယ်ဆိုရင်ဒါကအခွင့်အရေးတစ်ခုကိုဖွင့်လှစ်ထားတာဖြစ်ပါတယ်ဆိုပထမဦးဆုံးဘဒိုထူဆော့ကိုဖိတ်ခေါ်ချင်ပါတယ်ဘဒိုထူဆော့ကရင်မျိုးသားအစည်းအဝေးဖြစ်ပါတယ်ဆိုဘဒိုအနေနဲ့လက်ရှိလှုပ်ဆောင်ဖြစ်နေတဲ့အကြောင်းအရာပတ်သက်ပြီးတော့မိတ်ဆက်ပေးဖို့ဖိတ်ခေါ်ပါတယ်ကျေးဇူးပါပဲ။ညာကတော့ဒီဘယ်လိုထူဆော့ပါလေ။ဒီ DNA ကမျိုးသားအစည်းအရုံးကဘို့အမြဲတမ်းကော်မတီဝင်တစ်ယောက်ဖြစ်ပါတယ်လို့။အဲတော့ဒီအထူးသဖြင့်ညာတို့ဒီ NUCC မှာနိုင်ငံရေးပိုင်ဆိုင်ရာဒီဆွေးနွေးမှုတွေလုပ်ပါတယ်။အထူးသဖြင့်ကတော့ညာတို့ဒီ transitional justice ပေါ့နော်။အတွင်ကူပြောင်းရေးဆိုင်ရာတရားမျှတမှုနဲ့သက်ဆိုင်တဲ့ကိစ္စတွေမှာ JCC မှာကရင်မျိုးသားအစည်းအရုံးရဲ့ကိုယ်စားလှယ်တူဦးအနေနဲ့ပါဝင်ဆွေးနွေးသလို JCC Federal ပေါ့နော်။ Joint Coordination Committee မှာလည်းပဲဒီကိုယ်စားလှယ်တူဦးအနေနဲ့ပါဝင်ဆွေးနွေးနေတာဖြစ်ပါတယ်လို့နော်โอเคไม่เสร็จไปด้วยเชื่อถือได้ကျွန်တော်ပထမဒီစကောင်းမောင်ဘုရားเนี่ยကျွန်တော်စာဖွင့်ခြင်းねဆိုလက်ရှိဒီအခြေအနေတုံ့တက်ချက်ပေါ့နော်လက်ရှိမြန်မာ့အခြေအနေတုံ့တက်ချက်ပြီးတော့ဒီစစ်တပ်ရဲ့အခြေအနေပေါ့နော်ဒီပြီးခဲ့ဖြစ်လာတဲ့စစ်ရေးခင်းခြင်းတွေเนี่ยလက်ရှိစစ်တပ်ရဲ့အနေအထားကိုဘယ်လိုတုံ့တက်လဲပေါ့နော်ပြီးတော့ဘယ်လိုဆိုရင်လည်းပြီးခဲ့တဲ့အတွေ့အကြုံတွေနဲ့ရှိခဲ့တော့ဒီအတွေ့အကြုံတွေနဲ့နှိုင်းယှဉ်ပြီးတော့လက်ရှိဖြစ်နေတဲ့အခြေအနေပေါ်မှာဘယ်လိုမျိုးမြင်မိလဲပေါ့နော်ဒါလေးနဲ့စပြီးအဖွင့်ဆွေးနွေးပြီးဖိတ်ခေါ်ပါတယ်ဟုတ်ပထမဆုံးညာဒီမှာပြောချင်တာကပေါ့ညာဒီဟိုတာပေါ့လေ I need my mind ကိုလေညာဆိုတဲ့စကားလုံးကိုကျွန်တော်ကြောင့်မဆိုတဲ့စကားလုံးကိုမသုံးမဲ့နဲ့ဒီမှာ I need my mind ကိုညာလို့ဆိုတဲ့စကားလုံးခရင်အတုံးတုံးပေါ့လေညာဆိုတဲ့စကားလုံးကိုသုံးချင်ပါတယ်လို့ဘာကြောင့်လဲဆိုတော့ညာတို့ကစနစ်တစ်ခုကိုပြုပြင်ပြောင်းလဲတဲ့နေရာမှာညာတို့ကအတွေးခေါ်ပါပြောင်းလဲရမှာဖြစ်ပါတယ်လို့ဗတိသရိတ်စနစ်ခက်ကလေးကတန်းပြပြသားတွေအားလုံးကိုကျွန်လို့သဘောထားတယ်ကျွန်တော်ကျွန်တော်ကျွန်မပေါ့လေကျွန်လို့သဘောထားတဲ့ယဉ်ကျေးမှုကိုယာတို့ကဒီဟိုပြုပြင်ပြောင်းလဲရှင်တဲ့အတွက်ဒီမှာအထူးသဖြင့်ကင်ရမျိုးသားတွေဆိုတော့ယာဆိုတဲ့ I mean my mind ဆိုတဲ့စကားလုံးကိုသုံးမှာဖြစ်ပါတယ်လို့ဒီယာတို့ဒီနိုင်ငံရဲ့အခြေအနေကိုအခုလက်ရှိအခြေအနေကိုကြည့်မယ်ဆိုရင်ယာတို့ဒီစစ်တပ်ကပေါ့လေဒီစစ်တပ်ကလူထုရဲ့အမုန်းတွေဟာပေါ့နော်လူထုရဲ့ဒီဒေါသကိုခံနေရတဲ့အချိန်ဖြစ်နေပါတယ်လို့ဒါကြောင့်အခုအရှင်ကိုကြည့်မဲ့ဆိုရင်ຢາတော့ကဒီစစ်တပ်ရဲ့ဒီအကြမ်းဖက်မှုတွေလူခွင့်ရေးချုပ်ဖောက်မှုတွေဒီညှဉ်းဆဲတပ်ဖြတ်မှုတွေကဒီလူထုရဲ့ဒေါသမျိုးကိုပြန်လဲပြီးတော့မှခံစားရရှိနေတဲ့အချိန်ဖြစ်တဲ့ခါကျတော့ຢາတို့ဒီနိုင်ငံရဲ့အရှင်တွေကိုကြည့်မဲ့ဆိုရင်ဒီအခုကလူထုတစ်ရလုံးနဲ့ရင်ဆိုင်နေရတဲ့စစ်တပ်ပေါ့လေလူထုတစ်ရလုံးရဲ့ဒီဒေါသကိုပြန်လဲရင်ဆိုင်နေရတဲ့စစ်တပ်ကဘယ်လိုနည်းနဲ့မဆိုသူတို့ကဒီကြဆုံးတဲ့အပိုင်းကိုရောက်နေလို့တော့ရာလို့သုံးသပ်မိပါတယ်1988နဲ့ဒီမတူတဲ့အပိုင်းက1988မှာဒီနည်းပညာရပေါ့လေနည်းပညာရမတိုးတဲ့သေးတဲ့အချိန်မှာဒီစစ်တပ်ကခံနိုင်ရည်ချစ်ခဲ့ပေမဲ့အခုခေတ်မှာဒီနည်းပညာ technologically ပေါ့လေဒီနည်းပညာရလည်းပဲတကြွနေတဲ့လူငယ်တွေနဲ့ရင်ဆိုင်နေရတဲ့စစ်တပ်လူထုတရားလုံးနဲ့ရင်ဆိုင်နေရတဲ့စစ်တပ်အာဏာသိမ်းစစ်တပ်ကပေါ့လေဒီအကျဆုံးတဲ့အပိုင်းကိုရောက်နေတယ်အခုသူတို့ပြင်ဒီမြောက်ပိုင်းမဟာမိတ်တွေရဲ့ဒီလောက်တဲ့ဒီ operation ကိုကြည့်မယ်ဆိုရင်ဒီစစ်တပ်ကအခုဒီဖက်ဖက်မှာတိုက်ခံနေရတာဖြစ်တယ်လူထုနဲ့လည်းတိုက်ခံနေရတယ်ပြီးတော့ဒီတိုင်းသားတော်လိုင်းရဲ့လက်နက်ကင်အဖွဲ့အစည်းတွေနဲ့လည်းပဲ coordinate တဲ့ဒီအချိန်နဲ့တပြေးညီပေါ့လေအချိန်နဲ့တပြေးညီအချိန်အခါနဲ့ဟိုဘက်ပေါင်းစုံကတိုက်ခိုက်ခံနေရတာဖြစ်တယ်ပြီးတော့စစ်တပ်ကလည်းပဲစိတ်ဓာတ်ပိုင်းဆိုင်ကြက်ဆင်းနေခဲ့တဲ့အခြေအနေကအောက်ဆုံးအထိရောက်နေပြီလို့ယာတို့ဒီသုံးသပ်လို့ရတယ်အထူးသဖြင့်ဒီဟိုတိုက်ရင်းလိုက်လက်နက်ချတယ်ဆိုတဲ့ကိစ္စရတယ်ပေါ့လေဒီကြည်ချိပေမဲ့လက်နက်ရှိနေပေမဲ့ကြည်ချိနေပေမဲ့ဒီကြည်တွေလက်နက်တွေကိုအာမကူတော့ပဲနဲ့ဒီလူထုနဲ့ပေါင်းတယ်ဒီတိုင်းသားတော်လိုင်းလက်နက်ကင်အဖွဲ့အစည်းတွေနဲ့ဒီ PDF တွေထံမှာလက်နက်ချတယ်ဆိုတဲ့ကိစ္စရကလုံးဝစိတ်ဓာတ်တွေကျဆင်းနေပြီလူထုမထောက်ခံမထောက်ခံကြောင်းကိုသိနေတဲ့စစ်တပ်ပေါ့လေဒါကြောင့်မလို့ဒီလူမျိုးအချိန်မှာ
ဒီလူထုနဲ့ပူပေါင်းခြင်းအဖြစ်ပေါ့လေဒီလူထုရဲ့ကိုခြင်းစတရားတွေကိုပြန်လည်ရယူဖို့အချိန်တန်ပါပြီလူထုရဲ့ယုံကြည်မှုပေါ့လေလူထုရဲ့ယုံကြည်မှုနဲ့လူထုနဲ့ပြန်လည်ပြီးတော့ပေါင်းစည်းမဲ့စတတ်ဖြစ်ဖို့အချိန်တန်ပြီလို့တော့ရားတို့မြင်တယ်အာနာရှင်စနစ်ပေါ့လေစစ်အာနာရှင်စနစ်တစ်ခုပေါ့လေမတရားတဲ့စနစ်တစ်ခုကိုထောက်ခံမဲ့အစားလူထုနဲ့ပြန်ပြီးတော့မှပူပေါင်းပြီးတော့မှကိုယ့်ရဲ့အနာဂတ်ကိုကိုယ့်ရဲ့ဒီတတ်မတော်ရဲ့အနာဂတ်ကိုတတ်မတော်ရဲ့နာမည်ကိုပြန်ပြီးတော့မှပြုပြင်ပြောင်းလဲဖို့အခုအချိန်ကနောက်ဆုံးချိန်လို့တော့ຢາတို့ကနားလဲပါတယ်လို့ဒါကြောင့်မလို့ဒီစစ်တပ်ကတော့တကယ်လို့ပြင်ပြောင်းလဲမှုတွေမိမိကိုယ်ကိုပြင်ပြောင်းလဲမှုတွေမလုပ်ဘူးလူထုနဲ့မပေါင်းလာဘူးဆိုရင်တော့မကြာခင်အချိန်နေမှာတော့သူတို့ရဲ့အနာဂတ်ကတမျိုးတစ်ဖုံဖြစ်နိုင်တယ်လို့တကယ်လို့လူထုနဲ့ပေါင်းပြီးတော့မှတိုင်းသားတော်လိုင်းရဲ့အဖွဲ့အစည်းနဲ့ပေါင်းပြန်ပေါင်းပြီးတော့မှလက်နဲ့ချပြီးတော့မှဒီ PDF တွေရှိမှလက်နဲ့ချပြီးတော့မှလူထုနဲ့ပေါင်းပြီးတော့အနာဂတ်တစ်ခုကိုတည်ဆောက်ကြမယ်ဆိုရင်ဒီစနစ်တစ်ခုကိုတည်ဆောက်ကြမယ်ဆိုရင်ဒီစနစ်တစ်ခုကိုပြုပြင်ပြောင်းလဲမှုတွေဝိုင်းပြီးတော့လောက်ကြမယ်ဆိုရင်သက်ဆိုင်ရာတပ်သားတွေတပ်ဖို့တပ်မှုတွေရဲ့အနာဂတ်ကအမှတ်ကန်ချက်တွေအများကြီးရှိတဲ့ဘဝတစ်ခုကိုအနာဂတ်မှာထူထောင်နိုင်မယ်လို့တော့ရအောင်ကြည့်ပါလေ။ဒါကြောင့်မလို့အခုအချိန်မှာတော့ဒီပြည်သူလူထုနဲ့ဒီတော်လန်ရေးအဖွဲ့အစည်းတွေနဲ့ဒီ PDF တွေနဲ့ပေါ့လေပြန်လဲပေါင်းစည်းဖို့နော်လက်တွဲပြီးတော့မှဒီမတရားတဲ့စနစ်ကိုတော်လန်ကြပါစို့လို့ပြောရင်းနဲ့ဒီပထမပိုင်းကိုညီကောင်ချုပ်ပါလေလို့ကျေးဇူးပါပဲ။ဟုတ်ကဲ့ဘယ်လိုသုံးသပ်ပေးတာကျေးဇူးတင်ပါတယ်။ဆိုတော့အခုကတော့ကျွန်တော်တို့ခုနဆွေးနွေးသွားတယ်ပေါ့နော်ကျွန်တော်တက်ခဲ့အချိန်ကြီးကတကယ်ကိုစိတ်ပိုင်းဆိုင်ရာယဉ်မှုတွေလည်းဖြစ်လာပြီးအမျိုးမျိုးဒီအကြောင်းမျိုးမျိုးဖြစ်လာတယ်ပေါ့နော်ဒီလက်ရှိတော်လန်ရဲ့စိတ်ကဲစင်ကဲဖြစ်ထွန်းမှုပုံစံမှာနောက်ဆုံးအခုလက်ရှိရောက်နေတဲ့အချိန်မှာတော်တော်ကြီးပြောင်းလဲမှုတွေတိုးတက်မှုတွေဖြစ်နေတယ်ပေါ့နော်ဒါတို့မျိုးဒီလက်ရှိဖြစ်နေတဲ့အချိန်တွေပေါ်မှာဒီ KNU ရဲ့ဒီသဘောထားနဲ့စီစဉ်ထားမှုပေါ့နော်လက်ရှိဒီထက်ရဒီတက်သားတွေကိုလက်နက်ချအနေဝင်မှုတွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးမူဝါဒတွေရှိတယ်ဘယ်လိုမျိုးသဘောထားတွေရှိတယ်ဒါတိုင်းနဲ့ပတ်သက်ပြီးဘယ်လိုမျိုးစီစဉ်ဆောင်ရွက်မှုတွေပြင်ဆင်မှုတွေရှိတယ်ပေါ့နော်ဒါနဲ့ဒါတွေကိုဆွေးနွေးပြီးဖိတ်ခေါ်ပါတယ်ကိုလက်ရှိအချိန်နဲ့ပတ်သက်လို့ရတော့ကဒီပြောနေနေမှာအထူးသဖြင့်ဒီတိုက်ပွဲတွေနဲ့ပတ်သက်လို့ပြောနေနေမှာရတော့ကဒီစစ်ရေးနဲ့နိုင်ငံရေးသဘောတရားတွေဆက်ဆက်မှုရှိတယ်ဆိုတာကိုတော့ရတော့ကပြောချင်ပါတယ်ခုဒီအထူးသဖြင့်ဒီတိုက်ပွဲတွေကိုပေါ်ဆောင်တဲ့အခါမှာကင်းညူကင်းမျိုးသားရဲ့အစည်းအရုံးကဒီနိုင်ငံရေးသဘောတရားနဲ့ရှင်ပြီးတော့မှပေါ်ဆောင်တာဖြစ်ပါတယ်ဆိုလိုချင်တာကရတော့ကဒီတိုက်ပွဲလို့ပြောတဲ့အခါမှာຍາໂລກະສິດໄຕໃນຫຍັງວ່າສິດຍະທະໂບດຍາກະປູປິມາຖ້າປີ້ລະມາໄຕດາບໍ່ເຫົ້າເບເລດີສະນິດທະຄູກໍປຸປ່ຽນປ້ອງແລຍີອື່ດ້ວຍສະນິດທະຄູກໍປຸປ່ຽນປ້ອງແລລູແດອື່ດ້ວຍດີໄຕດາຜິດແດດີສິດໄຕໃນຫຍັງມາຍັນທູຍະສະຄັນທະຄູກໍຕັ້ງດໍເມສູຍິນຍັນທູດີກໍຖ້າປောက်ປີ້ຖ້າແດທະໂບດຍາດ້ວຍແນ່ແຕ່ປ່ວຍສິນດາຊິໄປດີມາແລ້ວແນງງານຍີທະໂບດຍາຍາຍາໂລກະດີສັກກະສະສິດຕະກໍပြင်းထန်တဲ့တဲ့င်းကပါလဲဆိုရင်နိုင်ငံရေးသဘောတရားအရာရတို့ကဒီတက်ပွဲကိုတိုက်တဲ့နေရာမှာဒီနိုင်ငံရေးအရာသူတို့အတွက်ထွက်ပေါက်ဆိုတာရှိပါတယ်အထူးသဖြင့်ဒီအာနာရှင်စနစ်နဲ့စစ်အာနာရှင်စနစ်ကိုမနာခံလို့တဲ့တပ်ဖို့တပ်မှုတွေစစ်သားတွေအတွက်ကသူတို့အတွက်ထွက်ပေါက်ရှိတယ်ဆိုတာကိုရတို့ပြောချင်ပါတယ်သူတို့အတွက်ထွက်ပေါက်ရှိတယ်ဒီတက်ပွဲတစ်ခုတိုက်တယ်လို့ပဲဒီနိုင်ငံရေးတိုက်ပွဲမှာလည်းထွက်ပေါက်ရှိတယ်သူတို့ဒီအာနာရှင်စနစ်ကိုစစ်အာနာရှင်တွေကိုသူတို့မနာခံရှင်တော့ဘူးသူတို့ထွက်ကျင်တယ်ဆိုရင်ဒီ KNU ကမျိုးသားအစည်းအရုံးရဲ့နေမြေမှာရောက်နေတဲ့စစ်တပ်တွေဆိုရင် KNU ကမျိုးသားအစည်းအရုံးကသူတို့ကိုလူသားဆန်တဲ့ဆက်ဆံမှုနဲ့ဆက်ဆံတာတွေတွေ့ရမှာပါဒီ YouTube တွေမှာလည်းရှိပါလိမ့်မယ် Facebook တွေမှာလည်းတွေ့ရပါလိမ့်မယ်သူတို့ကိုညှဉ်းပန်းနှိပ်စက်တာတွေမလုပ်တဲ့အပြင်သူတို့ကိုလူသားဆန်ဆန်နဲ့သူတို့ထိခိုက်ရင်တော့ကုပေးတဲ့ရာတို့ဒီဆက်ဆံမှုမျိုးတွေလောက်ပါလေဒါတွေဟာကင်းယူကင်းမျိုးသားအစည်းအရုံးရဲ့ဒီညနေတစ်ခုတည်းမှာမဟုတ်ပါဘူးဒီကရင်ညဘက်မှာတွင့်လေကရင်ညဘက်မှာဖြစ်တဲ့တိုက်ပွဲတွေကိုလည်းဒီပြည်သူလူထုတွေကတွင့်နေရမှာပါတချို့သောဒီစတတ်ရဲ့မိသားစုတွေကလည်းဒါကိုတွင့်နေရမှာဒါတွေကတကယ်အဖြစ်ပြက်တွေပါဥပမာအပြင်ဒီမြောက်ပိုင်းမဟာမိတ်ဒီအဖွဲ့မှာဒီတိုက်ရင်လိုက်လက်နက်ချတယ်မိသားစုတွေပါပါသွားတဲ့ကိစ္စရတွေဟာဒါကရာတို့ကဒီတက်ပွဲတစ်ခုတိုက်တဲ့နေရာမှာရာတို့ကလူကိုသေးစေလိုတဲ့နော်အပြန်လန်တတ်တဲ့ဖြတ်တဲ့ဒီစနစ်မဟုတ်ပဲနဲ့အဲ့ဒီရည်ရွယ်ချက်မဟုတ်ပဲနဲ့ဒီစနစ်တစ်ခုအတွက်ပြုပြင်ပြောင်းလဲရေလုပ်ဖို့အတွက်
စနစ်ခုကိုပြုတ်ပြင်ပြောင်းလဲလို့တဲ့ရည်ရွယ်ချက်နဲ့လှုပ်ဆောင်တဲ့အတွက်မတိုက်ရှင်ဘူးလက်နဲ့ရှာရှင်တယ်ပူပေါင်းရှင်တယ်လူလူနဲ့ပူပေါင်းရှင်တယ်ကင်းယူကင်းမျိုးသားစည်းရုံးနဲ့ပူပေါင်းရှင်တယ်ပြော PDF နဲ့ပူပေါင်းရှင်တယ်ဆိုရင်ဒါကအခွင့်အရေးတစ်ခုကိုဖွင့်လှစ်ထားတာဖြစ်ပါတယ်တကယ်လို့ကင်းယူကင်းမျိုးသားစည်းရုံးရဲ့နေမြေတဲကိုရောက်အောင်လည်းပဲအခြေခံပေါ့လေဒီအခြေခံစားတော့နေထိုင်ရေးအတွက်အခြေခံလုံခြုံရေးအတွက်ကုန်တိတ်ခါရှိရှိနဲ့ဒီဆက်ဆံခံရမယ့်အခြေအနေမျိုးနဲ့ဒေါ်လာရေးကိုလူထုတက်ပေါင်းပြီးတော့ကင်းယူကင်းမျိုးသားစုနဲ့ပေါင်းပြီးတော့မတရားတဲ့စနစ်တစ်ခုမတရားတဲ့စစ်ကောင်းဆောင်တွေကိုပြန်ပြီးတော့ဒေါ်လာချင်းတယ်ဆိုရင်လည်းပဲဒီအခြေအနေတရက်ကိုတုံးတပ်ပြီးတော့မှယုံကြည်မှုတွေတိဆောက်ပြီးတော့မှຢ່າတော့ပြန်ပြီးတော့ပူပေါင်းပြီးတော့မှဒေါ်လာနိုင်တယ်ဆိုရယ်ကိစ္စရကိုຢ່າတော့ကင်းယူကင်းမျိုးသားအစည်းအဝေးအနေနဲ့ policy တွေတင်နဲ့ချထားပြီးတော့မှရတော့လောက်ဆောင်နေတာရှိပါတယ်လို့ဒါကြောင့်မို့တကယ်လို့ကင်းယူကင်းမျိုးသားစည်းရုံးရဲ့နေမီနဲ့ထိစပ်နေမီတွေမှာရောက်နေတဲ့ဒီစက္ကဆစစ်တပ်တွေဟာလူထုနဲ့ပေါင်းချင်တယ်ပြည်သူလူထုနဲ့ပေါင်းချင်တယ် PDF နဲ့ပေါင်းချင်တယ်ကင်းယူကင်းမျိုးသားစည်းရုံးကင်းယူမျိုးသားလူမျိုးရေးတပ်မတော်နဲ့ပေါင်းချင်တယ်ဆိုရင်ပေါင်းလို့ရသလိုဒီလက်နဲ့ချချင်လဲလက်နဲ့ချလို့ရပါတယ်အားလုံးကိုဖိတ်ခေါ်ပါတယ်ခုနကပြောတဲ့အတိုင်းပဲလူကုန်တိုက်ခံတဲ့အညီထားပါတယ်ဆိုတာကိုຢາတို့ကပထမဦးဆုံးအချက်အနေနဲ့ຢາတို့ဒီပြောချင်ပါတယ်ကျေးဇူးပါပဲဟုတ်ကဲ့ဗီဒီယိုဆွေးနွေးပေးရကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်အခုဒီမှာနောက်ထပ်လက်ထောင်ထားတယောက်ရှိရပေါ့နော်ဒီမိကုန်လေးဖိတ်ခေါ်ချင်ပါတယ်ပါဗျာကျွန်တော်ကတော့ဟိုပါဖက်ဒရယ်စကူးတန်းနေကျောင်းသားတယောက်ဗျာအခုကျွန်တော်တို့အခုဖြစ်နေရဟိုက CDN နဲ့ NaN CDN ဆိုတာလीအဲ့ဒီဟာကကျွန်တော်တို့အဲ့ NaN CDN နေနဲ့ CDN ကဘယ်လိုလုပ်တန်းတူဆန်ဆဲရမှာလားဒါမဟုတ်ရင်ကျွန်တော်တို့ကတို့တဲ့အခွင့်အရေးတွေပို့ပြီးရောရမလား NaN CDN နေရောဘယ်လိုအပြည့်ပေးမှာလဲဗျအဲ့လေးသိချင်တာဗျဟုတ်ကဲ့ဒီကတော့ဒီနေ့စကဝိုင်းနေတော့ဟိုဓာတ်ရိုက်တော့မလက်ဆန်တဲ့ NaN CDN စီတလိုက်အရင်ကြည့်ပြန်တော့ခဏဘယ်လိုလဲဆွေးနွေးသွားတော့လीဒါမဲ့ဘယ်လိုထပ်ဖြည့်ပြီးတော့ဆွေးနွေးပြလို့ရမလားခဏဘယ်လိုလဲဒီ transition နဲ့ justice အပိုင်းမှာလဲပါဝင်လို့ဆောင်ရရှိတယ်ဒီဘိုင်းပေါ်မှာဟုတ်ဆွေးနွေးပြလို့ရရှင်ညောက်ပြလို့ဆွေးနွေးဖိတ်ခေါ်ပါတယ်ဟာโอเคကျေးဇူးပါပဲခင်ဗျာကຢາတို့ပြောတယ်ဟိုတော့ CDM နဲ့ NaN CDM ကပေါ့ဒါလက်တွေ့မှာကတကယ်ခွဲခြားရတာခက်ပါတယ်เนาะဥပမာအဖြစ်ဒီခင်ဗျာຢາတို့ပြောသလိုပေါ့လေတာမန်အမြင်မှာ NaN CDM လို့မြင်ပေမဲ့တကယ်အတွင်းကြကြဖြည့်စစ်ကြကြကြည့်တဲ့အခါကျတော့သူတို့ကတကယ်ဖြည့်သည်ကြီးတွေဖြစ်နေပါတယ်စစ်တအတွက်เนาะဒီစက္ကစအတွက်တကယ်ကိုမှဟိုစိန်ခေါ်မှုကြီးတွေဖြစ်နေတယ်ဖြစ်နေတဲ့သူတွေရှိပါတယ်။ဟောဒီလိုမျိုးကိစ္စရတွေက CDM NaN CDM ဆိုပြီးတော့မှဒီအပေါ်ပြန်ပြောလို့မရသလိုเนาะဒီလိုမျိုးကိစ္စရတွေကတနေ့ကြတော့မှပေါ့လေเนาะဒီပြုပြင်ပြောင်းတကယ်ပြုပြင်ပြောင်းလဲလာပြီပေါ့ဆိုတဲ့အခါကြတော့မှဘယ်သူကဘယ်သူနဲ့အဆက်အသွယ်ရှိတယ်ဘယ်သူနဲ့ဘယ်သူကအပေးယူလောက်ကြသလဲဆိုတဲ့ကိစ္စရတွေကအဲ့ဒီအချိန်မှာပေါ်လာပါလိမ့်မယ်တကယ်လို့အခုကရတော့ကဒီမစင်မရှင်နဲ့ဟိုဒီကောင်တွေက NaN CDM ပဲ NaN CDM ကဒီစက္ကစနဲ့ပူပေါင်းတယ်ဆိုပြီးတော့မှရတော့ကဒီလက်လွတ်စပယ်ပေါ့လေအပြစ်ပေးအေးအေးယူတာနေလုပ်မယ်ဆိုရင်ရတော့အတွက်အန်ဒီရလည်းများပါတယ်နော်တော်လိုင်းရေးအတွက်အန်ဒီရများပါတယ်ကိုလူကတကယ်ကိုပဲပါနေတဲ့လူကတနေ့ကျရင်ကိုရဲ့ဒီမစင်မရှင်နဲ့လုံမိတဲ့ကိစ္စရတွေကြောင့်မလို့ကိုရဲ့ရန်သူတွေဖြစ်သွားနိုင်ပါတယ်ဒါတွေကိုလည်းရတော့စဉ်းစားဖို့လိုအပ်ပါမယ်ဒါကြောင့်မလို့အခုအချိန်မှာက CDM NaN CDM ဆိုတာတဲ့ညာတို့ပြောချင်တာကတော့အထူးသဖြင့်ဒီစစ်အာဏာရှင်တွေနဲ့ပူးပေါင်းပြီးတော့မှနော်လူထုတွေရဲ့အကျိုးကိုဖျက်လို့ဖျက်စီးရွာမီးရှို့ပေါ့လေမဟုတ်မမှန်သတင်းပေးနော်လူဟိုလူဖမ်းလိုက်ဒီလူဖမ်းလိုက်ညင်မနှိပ်စက်လိုက်နော်ဒီလိုမျိုးလူခွင့်ချိုးဖောက်မှုတွေမလုပ်ဘူးဆိုရင်တော့တနည်းကြရင်ညာတို့ကဒီ vetting process နဲ့သွားလိုက်တဲ့အခါကျရင်သူတို့ကအပြစ်ကင်းတယ်အပြစ်ကင်းတာတော့မကဘူးအပြစ်ကင်းတဲ့ဆိုတာကဟုတ်တာပေါ့လေဒီလူအခွင့်အရေးချိုးဖောက်မှုတွေတစုံတရာမရှိခဲ့တဲ့အပြင်ဒီစက္ကစပြိုလဲဖို့အတွက်သူတို့အတွင်းကနေပြီးတော့မှညီမျိုးစုံနဲ့တော်လန်ရေးကိုထောက်ပံ့နေတဲ့သူတွေဖြစ်နေနိုင်တဲ့ကိစ္စရတွေလည်းဖြစ်နိုင်ပါတယ်ဘယ်လိုဖြစ်ဖြစ်ပေါ့တနည်းကျရင်တော့ NaN CDM လို့ခေါ်တဲ့သူတွေကပေါ့လေစက္ကစကိုစက္ကစအတွက်နော်စက္ကစနဲ့ပူပေါင်းလှုပ်ဆောင်နေပါလေဆိုရင်တော့တနည်းကျရင်တော့ဒီနိုင်ငံရေးအရတန့်စင်မှုတွေပေါ့လေဒီနိုင်ငံရေးအရတန့်စင်မှုတွေဝန်ထမ်းတန့်စင်မှုတွေကတော့ transition justice process နဲ့ဟိုတပါးလေးပေါ့လေတွဲပြီးတော့မှဒီနိုင်ငံရေးအရတန့်စင်မှုတွေကတွဲလာပါလိမ့်မယ်အဲ့
အခုအချိန်ကတော့ပြောတာသိပ်စောပါသေးတယ်ဒါပေမဲ့ policy ရကတော့ဒီလူခွင့်ချိုးဖောက်မှုတွေမရှိဘူးစက္ကစက်နဲ့ပေါင်းပြီးတော့မှကိုရိုးချတဲ့သူတွေမဟုတ်ဘူးဆိုရင်တော့ non CDM လို့ပြောပြီးတော့အပြစ်ပေးအရေးယူရမယ်ဆိုတဲ့ကိစ္စရကနော်သတိထားပြီးတော့မှပြောဆိုဆက်ဆံမယ့်ကိစ္စတွေဖြစ်ပါလိမ့်မယ်လို့ကျေးဇူးပါပဲဟုတ်ကဲ့ဘယ်လိုဆွေးနွေးပြရကျေးဇူးတင်ပါတယ်